အားလုံးပဲမင်္ဂလာပါ Samani Entertainment ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပကန်းဖျားရီတွေကဒုတဲ့အကြီးဆုံးဖြစ်ပြီးတော့အီဂျစ်တို့ရဲ့ပီရမစ်ပုံစံနဲ့ဆင်နေတဲ့တိဆောက်ပုံနဲ့ NASA အဖွဲ့ကပါစိတ်ဝင်စားနေတဲ့ဓမယန်ကြီးဖျားအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဓမယန်ကြီးဖျားပါဘေနီဆန်တဲ့အချက်လက်တွေနဲ့အတူနောက်ခံသမိုင်းရလဲအလွန်စိတ်ဝင်စားစရာကောင်းတာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာဓမန်ကြီးဖျားကမြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးညောင်ဦးခရိုင်ပုဂံမြို့မှာတည်ရှိတဲ့ဖျားအမှန်981မြင်းဆောင်365ဖြစ်ပါတယ်။ကွန်းတော်ပေါင်းလိုင်းတစ်စစ်ကူဖျားကြီးဖြစ်ပြီးတော့နရတူမင်းခေါ်ကလကြမင်းက AD 1163-1165ရင်တည်ထားကိုးကွယ်ခဲ့ပါတယ်။ဒုမာဓမယန်ညံမာတပတ်ညုအနုမာအာနန္ဒတကိုးမာရွှေစည်းကုံဟူသောအဆိုအရဓမယန်ကြီးဖျားကပုဂံဒေသရင်ဒုတဲ့အကြီးဆုံးရှေးအောင်ဖျားတစ်စုလည်းဖြစ်ပါတယ်။ဓမယံကြီးဟူသောအမိကဓမယံသည်ဟူ၍အတိတ်ပဲရပါတယ်ဓမယံကြီးဖျားဦးအမိတွင်သည်မှာနရပတိစီသူနှင့်လက်ထက်ဓမယံကြီးအမိရှိမထေကဖျားဝင်အနောက်ဘက်တောင်မှရှိတဲ့အုတ်ကျောင်းတွင်တရင်သုံးခဲ့တဲ့အတွက်ထိုမထေကိုအကြောင်းပြုပြီးတော့ဓမယံသည်ဖျားဦးခေါ်ခဲ့ကြရမှာကာလကြာတဲ့အခါဓမယံကြီးဟူပြောင်းလဲအမိတွင်ခဲ့တယ်လို့သိရပါတယ်ဓမယံကြီးဖျားမှာပုဂံဖျားများအနက်ဒုတဲ့အကြီးမားဆုံးဖျားတစုဖြစ်ပြီးတော့ပုဂံတဝိုက်မှာအဝေးကပင်ဓမယံကြီးဖျားကိုတမ်းမြင်ဖူးတွေ့နိုင်လောက်အောင်အရွယ်စားတုတဲ့ကြီးမားလာတော့ဖျားဖြစ်ပါတယ်ဓမယံကြီးဖျားကိုအလောင်းစီသူမင်းရဲ့သားတော်နရသူမင်းကတည်ထားခဲ့ခြင်းပဲဖြစ်ပါတယ်ထီနန်းကိုတတ်မှတ်ခါနာမကျန်းဖြစ်နေသောခမဲတော်မင်းကြီးကိုရွှေကူကြီးဖျားရင်ကောင်းအောင်နဲ့ဖိတက်သဖြင့်အလောင်းစီသူမင်းကြီးနဲ့ရဆန်ခဲ့ရပါတယ်ခမဲတော်နဲ့ရဆန်တဲ့အခါနောင်တော်ဖြစ်သူမင်းရှင်ဇောကမင်းပြူရန်အလို့ကဘိုးပါမင်းစစ်တဲ့ခြံရံ၍ခြစ်တက်လာခဲ့ပါတယ်ထိုအခါနရသူကပန့်တကူမထေအားစကားပါခိုင်း၍နောင်တော်ကိုမိမိကိုယ်တိုင်ဓာတ်ထန်းနန်းတင်ပါမည်ဟုဂရီဘေးအချို့တက်ခဲ့ပါတော့တယ်။နောင်တော်မင်းရှင်စောအားမနက်နန်းတင်ပြီးညနေရောက်ချိန်မှာအစိတ်ခက်လှုပ်ကြံကိုမြတ်ခဲ့တာကြောင့်ရက်ဆက်ကြမ်းကြုတ်သောမင်းအဖြစ်ပကံသမိုင်းတွင်ကြံရစ်ခဲ့ပါတော့တယ်။ပန့်တကူမထေကနရတူအားတင့်ထက်စိုးရုပ်တတ်သူမရှိဟုမိကတိမ့်ခိုကျုံးတို့ကြွချီသွားခဲ့ပါတယ်။နရတူမင်းအားစိုးထမကစိုးလာပြီးတန်ဆွမ်းတဲ့ယဟန်ပြိုတို့အားလူထွက်အမှုထမ်းစီခြင်းများကိုပြုလုပ်ခဲ့ပါတယ်။ရန်တို့ကလည်းကြောက်လန့်၍ပန့်တကူမထေရှိရာတိမ့်ကိုကျွန်းတို့လိုက်သွားခဲ့ကြပါတယ်။နရတူမင်းကပဋိခေရာမင်းသမီးကိုလည်းကွံ့မြက်ခဲ့ပါတယ်။အကြောင်းရင်းကတော့နရတူမင်းကကျင်းကြီးစွန်ပြီးမတန့်စင်သောကြောင့်ပဋိခေရာမင်းသမီးကယွန်းရှား၍အခါစားဝင်မှုညှင်းဆန်သဖြင့်ကလာမင်းကြီးဆက်တထားတဲ့ပဋိခေရာမင်းသမီးအားကွံ့မြက်ခဲ့ခြင်းပဲဖြစ်ပါတယ်။ထိုအခါကလာမင်းကြီးကဆေလွတ်တဲ့ပုံနာ၈ယောက်လာရောက်ကနရတူအားလှုပ်ကြံခဲ့တာကြောင့်ကလကြမင်းလိုလည်းအမိတွင်ခဲ့တာဖြစ်ပါတယ်။နရတူမင်းဟာဓမယန်ကြီးဖျားကိုတီထားခဲ့တဲ့ရွယ်ချက်မှာသမိုင်းစာမျက်နှာထက်တွင်သာသနာပြုမင်းအဖြစ်ခြားသောဘုရင်တွေထက်ပိုမိုထင်ရှားလိုသောစားရည်ရဲ့ကြက်တွေနဲ့တီထားခဲ့ရန်ရှိပါတယ်။ဥတ္တချက်နဲ့တစ်ချက်ကြားအတချောင်းဝင်သွားရင်တောင်ဘုရင်သမားတို့အားလက်ဖြတ်ခဲ့တယ်လို့ဆိုခဲ့ကြပါတယ်။အရက်စကားအရာဘုရင်ဆရာတို့မိမြလက်ဖြတ်ခံခဲ့ရသည်ကိုမျက်နှာပြင်ကြက်ချေကပ်ပါအောက်ခံကြောက်တုံးကတက်တယ်လို့အရက်စကားဆိုခဲ့ကြပါတယ်။ပညာရှင်တွေကတော့ထိုကြက်ချေကပ်ကြောက်တုံးတွေကတကားတက်ရရင်အသုံးပြုတဲ့ချုပ်ကြောက်လို့ဆိုကြပါတယ်။နရတူမင်းဟာနောက်ထပ်သူတည်တဲ့ဖျားလိုထမ်းမရှိစေဖို့အတွက်ဘိတုကကောင်းဆောင်တွေကိုကုမြတ်တုတ်တင်ခဲ့တယ်လို့လည်းဆိုခဲ့ကြပါတယ်။ဒါကြောင့်မို့လဲဓမယန်ကြီးရဲ့အုပ်စီတဲ့လက်ရာကိုအချားမြည်သည့်ပကံဖျားကမှလိုက်မမီအောင်အံ့ဩပွေရာအကောင်းဆုံးလက်ရာဖြစ်နေခဲ့ပါတယ်။ထို့သောပြုလုပ်တိဆောက်ထားသောကြောင့်ငလျင်တန်းအချင်းချင်းခံရတော့လဲထိကြိုက်ပျက်စီးမှုအလွန်နှဲပါခဲ့ပါတယ်။ဖျားကြီးရဲ့အနောက်ဘက်ဆောင်မှာတော့စင်းတူတော်နှစ်စုနဲ့ကြောက်စာနှစ်ချက်တို့ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။ထိုစင်းတူနှစ်စုမှာဖာကမဲတော်နဲ့နောင်တော်တို့ကိုတက်ခဲ့မိတဲ့အတွက်အကုသိုလ်ရောစီရဲ့အလုံးကပူဇော်ထားခြင်းဖြစ်တယ်လို့လည်းအရက်စကားဆိုခဲ့ကြပါတယ်။အချို့ကလည်းဂေါရမမြတ်စွာဘုရားနဲ့နောင်ပွင့်မဲ့အယုမတရဘုရားတို့အားရည်စူးထားခြင်းလို့လည်းဆိုခဲ့ကြပါတယ်။ဘုရားကိုအတွင်းတွင်ပလန်းကိုလည်းယခင်ကတိဆောက်ထားပြီးကမှပိတ်ဆို့ထားတာကိုထူးခြားစွာတွေ့ရှိရပါတယ်။မြည်သည့်အချိန်ကမြည်သူပိတ်ဆို့ခဲ့တဲ့ဆိုတာကိုယနေ့ထိမသိခဲ့ရသေးပါဘူး။ကောင်းမှုရှင်နရတူမင်းမှာဘုရားတိတာကိုအပြီးမတတ်နိုင်ခင်မှာပဲအနှိမ့်စရောက်တော့ကြောင်းစေတီတော်ကြီးမှာတဝက်တစ်ပြက်နဲ့ကြံရှိလေခဲ့ရခြင်းဖြစ်ပါတယ်။ဖျားတည်နေစဉ်နရတူမင်းကိုရိုင်ပြင်းထန်စွာအပြစ်ပေးကွံ့မြတ်၍စိစက်တေချာလုံးမှုကြောင့်မပြီးစီးနိုင်ဟုဆိုခဲ့ကြပါတယ်။ဒုရဲကြီးမား၍မြမမှုကြောင့်လားသို့မဟုတ်ရက်ဆက်ကြမ်းကြုတ်တဲ့နရတူမင်းရဲ့ကောင်းမှုကိုမပြင်းစင်ခြင်းသောဆန္ဒကြောင့်လားမသိရခဲ့ပါဘူး။ပြုပြင်မိကုသိုလ်ရှင်မရှိသေးပဲကုဖျားကြီးများထဲမှာဤဓမယံကြီးဖျားတစုသာပြုပြင်ခြင်းကဲလွန်နေခဲ့ပါတယ်။ဓမယံကြီးဖျားကနရတူမင်းရဲ့ရက်ဆက်တဲ့နှလုံးသားကိုဖော်ပြနေတယ်အောင်သို့မဟုတ်ထိုဖျားတည်စဉ်ကကွံ့မြတ်ခံရသူများမကျွတ်လွတ်သည့်အလားတခါတရံပရာလောကသားများအားမြင်တွေ့ရတယ်လို့ဆိုကြပါတယ်ဓမယံကြီးဟာအခြားပကံဖျားများကဲ့သို့ကြီးကြီးလေးလေးရှင်းရှင်းလင်းလင်းမရှိဘဲအုံမိုင်းညှို့နေတဲ့အောင်ပုံစံရှိနေပါတယ်တစ်ဖက်မှာလည်းအလွန်စိတ်ဝင်စားစရာကောင်းသောအကြောင်းအရာတစ်ခုအဖြစ်န
နာဆာမလှုပ်ဝက်ပေါက်ကြားခဲ့တဲ့တပ်ပုံများထဲမှာတမယံဖျားကြီးရဲ့ပုံများပါဝင်နေခဲ့ခြင်းပဲဖြစ်ပါတယ်။တမယံဖျားကြီးတိဆောက်ပုံကအီဂျစ်ပြည်များတိဆောက်ခဲ့တဲ့ပီရမစ်တွေနဲ့များစွာဆင်တူနေတာကြောင့်အီဂျစ်တို့ရဲ့ပြည်သူ့ကပညာနဲ့ပုဂံနိုင်ငံသားတို့ရဲ့ပြည်သူ့ကပညာကဆက်စပ်မှုရှိနိုင်တယ်လို့အာဂါဒသိပ္ပံပညာရှင်တွေနဲ့ရှေးအောင်သူရတနာပညာရှင်တွေကမှတ်ချက်ချခဲ့ကြပါတယ်။နောက်ထပ်စိတ်ဝင်စားစရာကနရသူမင်းတည်ထားခဲ့တဲ့တမယံကြီးဖျားမှာအခြားဖျားများထက်ပို၍ကြီးမားသောဌာပနာကန်းနှစ်ခုပါဝင်ပြီးအလောင်းစီသူမင်းရဲ့ယတနာပစ္စည်းများနဲ့အတူဖောင်ဆက်ကြလဲအတူမြုပ်နှံလိုက်လေသလားတွေးစရာရှိနေခဲ့ပါတယ်။တမယံဖျားကြီးတူတယ်ပါပစ္စည်းများကိုခြုံငုံနိုင်လောက်တဲ့အထိတူတဲ့ကြီးမားခြင်းအတွင်းပလန်ရှိနေခဲ့ပြီးမှထူးခြားစွာမြေသူပိတ်ခဲမှန်းမသိအသေးပိတ်ထားခြင်းတမယံဖျားတိဆောက်ခဲ့တဲ့ပြီးသူကပညာရှင်တွေကိုပေါက်ကြားမှဆို၍ကွမျက်ခဲ့ခြင်းများလားဟုတွေးကြများပင်ဖြစ်ပါတယ်။အလောင်းစီသူမင်းလှုပ်ကြံခံရတဲ့အခါဖောင်ဆက်ကြရလည်းပျောက်ဆုံးသွားခဲ့သောကြောင့်ဖြစ်ပါတယ်။အလောင်းစီသူမင်းကြီးကဖောင်ဆက်ကြကိုအသုံးပြုကတိုင်းကန်းလှဲ့လှဲ့ကဲတို့လည်းဆူကဲကြပါတယ်။အိန္ဒိယချင်းတွေဖြစ်တဲ့အိန္ဒိယခမာနဲ့ထိုင်းတို့အထိအလောင်းစီသူမင်းဟာဖောင်ဆက်ကြဖြင့်သွားနိုင်ခဲ့သောကြောင့်တိုင်းတပါမင်းများကလေးစားကြည်ညိုခဲ့ကြတယ်လို့ဆိုရှိခဲ့ပါတယ်။ထိုဖောင်ဆက်ကြဆိုဒီမှာလဲနှုတ်ပြောစကားများအရာအလောင်းစီသူမင်းပိုင်ဆိုင်သောဓာတ်ရှင်လုံးကြောင့်အလိုရှိရာအလွယ်တကူသွားနိုင်ခြင်းလားဒါမှမဟုတ် NASA ကအာကာသပညာရှင်များစိတ်ဝင်စားတဲ့ကဲ့သို့ UFO နဲ့ဆက်ဆက်နေတဲ့စကြာယဉ်ပြန်ဖြစ်နေမလားစသဖြင့်စိတ်ဝင်စားကြများပြည်နေနေတဲ့တမယံကြီးဖျားကခိုင်ခန့်တဲ့တူတယ်နဲ့ပကံတွင်တရှိလို့နေပါတယ်။အလိုရမတ်ကြီးမားရက်ဆက်တဲ့ကောင်းမှုရှင်မင်းတည်ထားခဲ့မှုကြောင့်ပကံသားတို့ရဲ့အသက်သွေးပေါင်းများစွာရင်းပြီးမှဖြစ်လာတဲ့အထင်ရှားပကံဖျားတစုဖြစ်တဲ့တမယံကြီးဖျားအကြောင်းကိုတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်။နောက်တစ်ပတ်တွင်မှလည်းစိတ်ဝင်စားကြဘူးတုဒရရကြောင်းရတွေကိုအဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ပေးကို Like ရန် Share လုပ်ပြီးစောင့်မျှော်ကြည့်ရှုဖို့အတွက်တိုက်တွန်းလိုက်ပါတယ်ခင်ဗျာ။ကျော်ကတော့စီစဉ်တင်ဆက်သူမင်းအခမ်းဖြစ်ပါတယ်။